တိုက်နေနေပေါ့အခုလိုမျိုးမဲပညာပဲခီးစင်းရနေပြီးတော့ပြည်သူတွေဘလောက်ထိအသိပညာတွေတိုးဝပြီးတော့နိုင်ငံအတွက်အကျိုးရှိသွားမယ်လို့မျှော်လင့်ထားပါသလဲခင်ဗျဒီပညာရေးလာကြည့်ရင်ရောက်စီတိုင်းရောက်စီတိုင်းမဲလို့ပြရမှာဆိုတော့ကောင်းမှုပါအောက်ပဲမဲမပြအောင်ဒီဆိုင်တက်ပေါ့မယ်အဲ့ဒါမှလည်းအကျိုးတော်များနေပြီးတော့ကြာဒီတရက်နေ့မှပြုလုပ်မဲ့ဂျာပြရုပ်ောက်ပွဲရနေပြီးတော့ပေါ့မြန်မာပြည်အနေနဲ့အကောင်းဘက်ကိုဘလောက်ထိရွေးရှားသွားမယ်လို့လဲယုံကြည်မျှော်လင့်ထားပါသလဲခင်ဗျညလုံးလို့ရတယ်များအကောင်းဆုံးညလုံးမှာဒီတရက်နေ့မှာပေါ့ကိုရတိုက်အနေနဲ့ဘယ်ပါတီကိုအားပေးပြီးတော့ဘယ်လောက်ထိဟိုညော်လေအောင်မှာလဲခင်ဗျကျွန်တော်အနေနဲ့အားပေးပါတယ်ကျွန်တော်ကလည်းအနေနဲ့ပြီးတော့ညလုံးထားတဲ့တိုင်းရဲ့အကောင်းဆုံးလေးဖြစ်ပါတယ်ဒီမဲပေးမဲ့ပြည်သူတွေကိုရောဘယ်လိုမျိုးအကြံပေးဟိုအကြံပြုခြင်းပါသေးလဲခင်ဗျဒီပါတီကိုမဲပေးရမယ်ဆိုတော့ကျွန်တော်ဆိုတော့ပြည်သက်သားမျိုးတွေရောက်တယ်ဒါလည်းပါအဲတခြားမြန်ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ကိုရဲတိုင်နေနဲ့ဗာမြန်ဖြည့်ဆွတ်ပြောကြားခြင်းပါသေးလဲခင်ဗျရှိပါ